มิรู้เจอเราอันยาละโลยเปียดเลยฮะล่ะเจ้าไอ้บีเนี่ยโลยเปียดเลยสู้ไอ้มิรู้โลยเนี่ยขันเยอะมั้ยดิฮะล่ะโลยลงอ่ะโลยพี่แล้วกูจะมาขันเยอะอู้สู้ในสภาวะลำไม่เปล่าเนี่ยงาโลมาละดิมิรู้กองนี่ลีโลโลมูโลโลกองฮะล่ะตอนไหนเยอะมามิรู้ลีโลโลมูมูโลโลกองนี่ม้าเลยดิตอนไหนเนี่ยจั่นจ๋าเลยงาโลโลจินน่ะเป็ดตาได้ขาวหนองเดียวลีโลโลมูโลโลกองนี่ไม่รู้จริงกูเนาะอำมันเดียวอำมันเดียวญาติลงมาอำมันเดียวฉะปะยามาปี้ดูมาเราหมาเลยรู้เปล่ามั้ยไม่มาเลยรู้เปล่าขาวหนองเดียวกูโหลจินน่ะติล่ะไอ้ปี่ดูเนี่ยมึงมองหยาမျိုးมาชื่อแต่ปี่ดูเนี่ยอมันเตียวโหลจินน่ะไม่มันเนี่ยไม่มาเลยဆိုတော့ขาวหนองเดียวกูโหลจินน่ะมึงอานาอยู่แต่กองนี่ไม่โหลจินกูเนาะมึงโจดท้อละมึงกองนี่งารู้กูเปล่าနေတယ်โบไดงาเนี่ยอาชาขาวหนอง2หยกกูบาจောက်พั้นเลยบาจောက်ဟာလာမင်းတို့ဒီလိုလောက်ရတာလေဗာကြောင့်ငါတို့ချိန်ချောက်ရတာလေဆဲရတာလေဆိုတော့အဖြစ်ဟုတ်မင်းတို့နိုင်မတက်ရှင်ငါတို့အဲ့ဒါပဲလို့တယ်ရှင်းရှင်းမရှင်းတော့ငါလုံးမလာမင်းတို့မော်ရံတို့ဘလုံးမီးရှုပ်တယ်ဟာလိုင်းလိုင်းပေါ်မှာရှုပ်ရင်တိရတာလူကိုယ်တိုင်လက်မရှုပ်လိုင်းပေါ်ရှုပ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်းထူးတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လောက်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးတောင်းတချက်တွေကိုဝန်ရဖြည့်ရှုလေးလာဝေဖန်တောင်းတချက်ပါခင်ဗျာအားလုံးကိုထူပေကျေးဇူးတင်ပါတယ်အဲ့လို line ပေါ်ရှုတဲ့မိရပူလောင်နေအဲ့လိုအမှန်တရားနဲ့ရှုမှာရွာတဲ့မိဝင်ရှိုးလို့ဆိုတယ်စစ်တပ်ကရွာတဲ့မိဝင်ဆိုရင်အိမ်ပဲပြကြတာငါတို့ထောက်ပို့တွေလိုင်းပေါ်မိရှိုးမင်းတို့မုံရွာမျိုးကတော်လိုင်းအဲ့လုတ်တဲ့ကောင်တွေမင်းတို့မိလောက်မှာနော်အဲ့မင်းတို့တီးဖို့ရောစရတော့ငါတို့မုံရွာမျိုးကိုထောက်ပို့ပိတ်ဒါအဖွဲ့စီမံငါးစီမံလာပြီးတော့ထောက်ပို့လာမလို့ငါတို့ဇကိုင်းတိုင်းကအဲ့ဒါတရားဝင်ထောက်ပို့ရဲပေါ်အနေနဲ့မင်းတို့စီကိုငါတို့ထောက်ပံ့တယ်ဒီထောက်ပံ့နေမှတ်တဲ့နဲ့မင်းတို့ကအာနာယူတယ်အာနာယူရတယ်ပိတ်ရတာပေါ့ရှင်းရှင်းလေးနော်ဘူမလားဒီကောင်တွေတော့မသိဘူးဗျနေ့တိုင်း line မတက်ပြီးဆဲရတဲ့ကောင်တွေတော့ရှက်တယ်ဗျာနော်ကျွန်တော်ဆဲရတဲ့သူတော့ရှက်လာတယ်ဒီကောင်တွေတော့မသိဘူးနားနေမကြောက်လားမသိဘူးမင်းတို့ကောင်တွေကမအားလားဘူးပဲအာနာရှင်လို့မြင်နေကြလားတဲ့ဒီကောင်ဘရားကောင်တွေမပလော့ကျင်ဘူးနော်။အာမပလော့ကျင်ဘူး။မင်းအန်ယူကြီးကိုလည်းမာလာအာနာရှင်လို့မြင်နေကြလား။အန်ယူကြီးလည်းအာနာရှင်ပဲတိလို့လည်းအမေမခန့်။ဟဲ့ဘာကိုကြည့်ပြီးအာနာရှင်လို့ပြောရလဲ။အာနာရှင်လို့ပြောရတဲ့ဘာကိုကြည့်ပြီးပြောရလဲ။မင်းအာနာရှင်လို့ပြောရင်ဖြည့်ချင်းချက်ရှိရမယ်လေ။မင်းမှဖြည့်ချင်းချက်အဖြေရှိရမယ်။ဟုတ်လား။ဒီတယောက်ကဝေဖန်ပြီးရင်အဲ့အဲ့ဒီဝေဖန်ပြီးတဲ့ဟာကိုအဖြေပေးနိုင်ရမှာနော်မင်းလူတယောက်ကိုဝေဖန်လိုက်ရင်ဝေဖန်တဲ့ကောင်ကိုမင်းအဖြေပေးနိုင်ရမှာဒါမှယောက်ျားကောင်ပီတာလည်းမင်းကယောက်ျားတယောက်ဆိုရင်လူတယောက်ကိုအဖွဲ့ကြီးတစ်ခုကိုဝေဖန်တယ်အဖွဲ့ကြီးတစ်ခုကိုဝေဖန်ပြီးရင်အဲ့ဒီအဖွဲ့ကြီးရဲ့ဝေဖန်မှုနဲ့တူမင်းအဖြေတစ်ခုတော့ပေးရမှာဘာကြောင့်လဲအဖြေရှိရမှာဟဲ့လားဘလူပဲဝေဖန်အဖြေရှိရမှာဘာကိုကြည့်ပြီးအာနာယူရလို့ပြောတာလဲမင်းတို့ကောင်တွေစီစံတဲ့တတိယစီတဘုံတောင်းလုံးဖြစ်နေတဲ့ချိန်နဲ့မင်းရဲ့ဟိုးသာဖြစ်နေတော့မယ်လားဟမ်နော်ဝေဖန်ပြီးအဖြေဆိုတာရှိရတယ်ဘယ်လိုပဲဝေဖန်ငါတို့အခုပြောနေတဲ့အဲ့ဒါပတော်လုံးမုံရမျိုးဝကောင်တွေကိုခေါင်းဆောင်တွေပြောနေတယ်ဒါကြောင့်ပြောတာလေငါတို့မှအဖြေရှိတယ်ရှင်းရှင်းလေးတော့အဖြစ်ရှိရတယ်လူတယောက်ကိုပြောတော့မယ်ဆိုအဖြစ်ရှိရတယ်လူတယောက်ကိုကက်ရစ်တော့မယ်ဒီလူကိုပုတ်ချမယ်ဆိုဒီလူမှာဘာအဖြစ်မင်းတို့မှာပေးရမယ်အဖြစ်ရှိရမှာဘာအဖြစ်မှမပေးနိုင်ဘူးဆိုလူတယောက်မင်းတို့မှာပုတ်ချနေအဆောက်ယူတွေလုပ်တယ်လို့ဖောင်းထုတ်တာပေါ့ကွာရှင်းရှင်းပြောဟဲ့လားငါတို့ကလူတယောက်ကိုပြောရင်အဖြစ်ရှိမှပြောတယ်အဖြစ်မရှိမပြောဘူးဘောပေါက်လားနေအဲ့လိုပဲမင်းတို့အဖြစ်ပေးရမယ်အဖြစ်ပေးနိုင်ရင်လူတယောက်ဝေဖန်အဲငါ့ကိုမင်းတို့ဝေဖန်လို့ရတယ်မင်းတို့မှာအဖြစ်ပေးရမယ်နော်ငါ့ကိုဝေဖန်ပြီးရင်မင်းတို့မှအဖြေရှိရမယ်လေတိကျတဲ့အဖြေတခုမင်းတို့ချပြပေးရမယ်လူတယောက်ဝေဖန်ပြီးလို့ရှိရင်အဲ့လိုပဲအဲငါတို့အခုမုံရမျိုးကခေါင်းဆောင်တွေကိုဟာလာပတ်တော်လုံးခေါင်းဆောင်တွေကိုဆဲတယ်
อะไรไอ้มาซีเดกองนี่เชนี่แหละบาเจ้าเลยอารมณ์อ่ะเพี้ยซีเดนี่เนาะเพี้ยซีรู้เชนแล้ววะเชนเชนเนี่ยเพี้ยซีรู้เชนเนี่ยตลอดจะไปกองมาไลน์มันจะบินไม่ชินอยู่เลยนั่นแหละเนาะเพี้ยซีรู้เชนนี่ล่ะอารมณ์รู้จินาดิของจอมปูไตงานเนี่ยเปี่ยวตัวได้อาชา2รอบกูเจนที่เชยจ่อ12รอบขึ้นไปบาตะดินซานามาไม่ရှိเป็นเนี่ยลักษณะเผาะตัวกองนี่โจซ้านี่เนาะอะเราเชยนี่เนาะลักษณะเผาะผู้จูซานี่รู้เชยนี่เนาะมงยอမျိုးมาไม่รู้ชินซาจีกว่าเนาะด่าหาอัญญีแลพ้องทุราหมูบรรทุมพ้องทุราหมูด่าอํานเดียวฉะป่ะมงยอမျိုးมาเมนูปักกะปาลาภะเลยฮะล่ะเมนูตะคันโหสิกกองเสียซีว่าတော့ปะตะลงตะคันโหสิกกองเสียซีว่าတော့อ่ะปี่ดูเลยอ่ะเปียวနေเลยဆိုရင်မင်းတို့ရဲ့ခြင်ဘက်ခြင်ဘက်ဖြစ်နေတဲ့အိုးကြီးอ่ะဘယ်လောက်ခြင်ဘက်ဖြစ်နေပြီလဲဘယ်လောက်ချင်နေပြီလဲဆိုတာမင်းတို့သိဘူးနေနောက်ဆိုမင်းတို့ကောင်းနေပြီသူကဒါနဲ့ပြန်ခုတ်လိုက်မင်းရောက်လိုက်မခုတ်မင်းတို့ခုတ်เนาะငါတို့လိုချင်တာမင်းတို့စီကရှင်တန်းမင်းတို့တက်ရှင်ပေးပါမင်းတို့ခေါင်းဆောင်ပိုင်းလေဟဲ့လားဟင်အာနာယူတော့ယူတယ်ယူပြီးတော့မှမင်းတို့အာနာယူလို့ယူပြီးတော့မှအခုကြမှာပါလားဘာမသိကြအောင်ဆောင်းနေတာလေအေးလို့ပေါ့လို့ပဲได้เนาะเอาลูกไปได้เมนูปอกลูกไปได้โหเนาะงาปะออกมั้ยอารู้ปี่ตูเนี่ยดีโลบัวเนี่ยหนีไปแล้วเมนูปอกลูกไปได้โหอานายูโป่นี่ล่ะหมอกูเนาะดีโลบัวเนี่ยหนีเลยล่ะดีโลบัวเนี่ยหนีมาดีโลบัวเนี่ยมาเอาลูกบัวเนี่ยหนีนี่แหละท้ายไหนงามาปี่บ้ามาเอาลูกบัวเนี่ยหนีพี่แล้วกูมีกูโลเมียวโหทอดปั้นเนี่ยทอดปั้นนี่ล่ะเนาะအဲ့ဒါမင်းတို့အာနာယူဖို့ထောက်ပံ့တာမဟုတ်ဘူးနော်မင်းတို့အာနာယူဖို့တို့ထောက်ပံ့တာမဟုတ်ဘူးနော်ဒီလိုဘဝအနေနဲ့နေရကွာဒီမင်းတို့ပြောနေတယ်ပြိပမှာနော်ထိုင်းနိုင်ငံမှာဒီလိုဘဝအနေနဲ့နေရမကြည့်ကြကြည့်ဒီလိုဘဝအနေနဲ့နေနော်ဒီလိုဘဝအနေနဲ့နေရကွာဒီလိုဘဝအနေနဲ့အမကျက်လေးတောင်ရှိသေးတယ်အဲ့ထိုင်းနိုင်ငံနော်ထိုင်းနိုင်ငံမှာဒီလိုဘဝအနေနဲ့နေရအဲ့ကျွန်တော်ဟိုထဲဒီလိုင်းမပြတော့ဒီရပဲကျွန်တော်ရိုက်ကြတန်းရှိငါလမ်းနေရဆိုတော့ဘွက်တွေတထောင်းထောင်းနဲ့ရေမြောင်းတွေနဲ့ချင်တက်ချုပ်ကတ်ဟဲ့လားနော်အဲ့လိုဘွားနေနေနေပြီးငါတို့တော်လန်ရအောင်ကြိုးစားနေရတယ်နိုင်တော့အင်အားနဲ့ထောက်ပံ့နေဒီအဲ့ဒါတော့မှမင်းတို့မုံရမျိုးတွေကပတ်တော်လုံးဆိုတဲ့ကောင်တွေပတ်တော်လုံးခေါင်းဆောင်တက်ထားတဲ့ကောင်တွေမင်းတို့ကောင်တွေဘူတိုင်းကားနဲ့အခြားခေါင်းဆောင်တယောက်နော်မုံရမျိုးပြယူကြီးတက်ပေါင်းစုခေါင်းဆောင်ဘူတိုင်းကားနဲ့အခြားကောင်းဆောင်နှစ်ယောက်ကိုမင်းတို့လက်စဖျောက်ဖို့အတွက်စာမထုတ်ဘဲနဲ့ဖမ်းထားတယ်။အခုဆို၁၀ရက်၁၂ရက်လောက်ရှိပြီဗျာနော်။မင်းတို့အဲ့ဒီပြဿနာကိုငါတို့ public ပေါ်တက်ရှင်းပေး။အေးမင်းတို့မရှင်းငါတို့ရှင်းပါ။အေးမင်းတို့မတက်လာလို့ရက်ပေါင်းကြလို့မင်းတို့ပတ်တက်လာရင်ငါတို့တက်ရှင်းရင်မင်းတို့မောင်ရမျိုးအောင်ကောင်နဲ့ကိုဖြားလေးကိုလှည့်ပြီးတော့မင်းတော်လိုင်းတစ်ပါးပြေးရမှာနော်။ကိုဖြားလေးလှည့်ပြီးပြေးရမယ့်အခါတော့မင်းတို့အချင်းချင်းအဖြေရှာမင်းတို့ချင်းချင်းတိုင်ပင်ပြီးတော့မင်းတို့ချင်းချင်းဘယ်မအေးလို့ဖမ်းရလဲ။ဖမ်းတော့ကောင်မင်းတို့ချင်းချင်းပြန်ဖမ်းပြီးမင်းတို့ပြန်ပြเนาะဘလို့ဥပဒေမဟုတ်ရဲ့အရေးယူမှာလေဟေးနောက်ပြီးတော့ဗတ်ကြီးတဲ့အမှုเนาะအဲ့ဒီအမှုကငါတို့တေချာတဲ့အမှုတခုငါတို့ချပြเนาะလုံးမသားလေဒီလိုဘွားတွေနဲ့နေပြီးတော့မင်းတို့တိုက်နေတာရရတဲ့ချွေးနေတာတွေနဲ့เนาะဒီလိုဘွားတွေနဲ့နေတယ်ဟာဒီလိုရေမြောင်းနေနဲ့ကွာဒီလိုအိမ်နေနဲ့မကြဘွားတွေနေကြအကော်ဆန်းမဟုတ်ဘူးအလုပ်ယုံနေเนาะအုံးမင်းရှိုးလိုက်အောင်ဒီလိုဘွားတွေနဲ့နေရကွာเนาะဒီလိုဘွားတွေနဲ့နေအဲ့လိုဘွားတွေနဲ့နေပြီးတော့ငါတော်ငါတို့ပြည်သူတွေကဟာလာတော်လန်ရေးကိုထောက်ပံ့နေတာခါနိုင်ငံပြည်ပမှာနေပြီးတော့မျိုးချက်တွေမှာလဲအရာကွန်ခန်းထဲမှာနေပြီးတော့ပတ်စံချပြီးထောက်ပံ့နေတာမဟုတ်ဘူးနော်အဲ့လိုဘွားတွေနဲ့အဲ့ဘွားတွေနဲ့ဘွားတွေကိုတာရအောင်နေနေရတယ်မင်းတို့ကိုထောက်ပံ့နေတယ်နော်လမ်းနေတယ်ကြည့်ရအောင်ကွာငါလုံးမမင်းတို့ကောင်အဲ့လိုပြောရင်မကြည့်အမလမ်းတော့ကောင်းကောင်းမလျှောက်ရဘူးအောက်ဝုန်းကြီးပြောကြမှာကြောက်အောက်မှာမြောင်းအောက်မှာရေမြောင်းကြီးကနော်အောက်မှာမြောင်းကြီးအဲ့လိုဘွားတွေနဲ့နေပြီးတော့ငါတို့တော်လန်ရေးကိုပြီးဆုံးအောင်တိုက်နေတယ်မင်းတို့အချင်းချင်းအောက်မှာအာနာမယူနဲ့မူကြရွှေကိုလေဟုတ်ကဲ့
เนาะကျွန်တော်လိုင်းတိတ်မကောင်းဘူးဗျကျွန်တော်ဒါလိုင်းတိတ်မကောင်းဟမ်ညပထဖားတွေပါပါပါဖားတွေလာဖားတွေအောက်မှာအာနာမယူကြနဲ့ဟမ်ယူတာလဲကြည့်ယူမွားတွေဂျိုထွက်နေပြီမင်းတို့ကောင်းနေရဒီလောက်ပဲဗျာเนาะကျွန်တော်ဒီမှာစကားကြီးနည်းနည်းပြောလိုက်အာဒီမှာလူတွေကစုံနေပြီစောင့်နေကြတယ်တော်လိုင်းအတွက်ဆိုတော့တို့ကဒါလာကောင်းငယ်ကြီးဆိုတော့ထောင်းပုံငွေကြီးထည့်ကြတာလူတွေအများကြီးမဆောင်နေကြဘူးနော်လူဘွားတွေကနေပြီးတော့တော်လန်ရို့စူးစားနေတယ်ဘလူခံစားမလို့ဘူးတော့သူတို့လူစုပြီးတော့သူတို့လာတယ်ဟဲ့လားသွားပြီးတော့တလုတ်စရာမလို့ဘူးဒီဘွားတွေကဒီလိုထောက်ပံ့နေတယ်မင်းတို့ချမ်းသာတဲ့ကောင်ကိုမကိုလို့တွေကတော့ဟဲ့လားမတိကျင်ငါနဲ့မဆိုင်ဘူးဘေးကလန်တိုက်နေတဲ့ကောင်ကြီးများတယ်အဲ့လိုဘွားတွေနေနေလာနေတယ်ဆိုတာဘုံတော့အတော့ကြောက်မတိရန်ကုန်လိုဟာကျူးကျော်နေရမှာနေတယ်လို့ပုံစံမျိုးပေါ့ဗျာဟုတ်တယ်ပုံညာအမေညာအမလက်ချကိုပုံညာတော်လည်းမေလေချိုကိုပုံညာบ่เอาไปสิได้สัตว์อะไรหาไปหมอฮะสัตว์อะไรครับไม่เกียไปไม่เบียพูดเวลาสิได้ตามมาจ๋าแล้วทุกคนสอบบ้าแล้วเป็นน่ะค่ะแล้วจะไม่ได้ว่าที่เล่นโอ้เนี่ยล่ะไม่รู้อ่ะมาฮะอ่ะตอลันอีตอลันอีจำบงเวแม้ละยองน่ะเนาะละยองจำแล้วต้องถ่ายเนี่ยออโต้เลวละทูเลยไอ้บวะนี่ก็เมนูตอลันนี่ล่ะချားကြတဲ့ကောင်တွေတော်လန်နေတာမဟုတ်ဘူးတနေ့လို့တနေ့စားဘဝတွေကတော်လန်နေတာကိုမေကိုလိုးများနော်အမူချားကလေးလူမအခုလည်းနေလို့ဘယ်စီလုံးနေရဘူးမစင်ရလေတော့တော့ပလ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 ပအချမ်းသာတဲ့ကောင်တွေကလုံးဝသားလေးအဲဖင်ကဲလိုင်းမဖင်ကဲအော်တော့ချမ်းသာတဲ့ကောင်တွေကိုနဲ့မဆိုင်သလိုရပဲညောင်းမမီအစ်စ်လည်းရပါချင်းပဲနေတဲ့ကောင်လေးညောင်းမမီရဲ့အဖေကိုဝယ်ရဖြစ်ကြလို့ပြတာအကတိတော်မင်းကမမဆောင်ပါလေဆိုရတာခါကြောင်းနဲ့ရှားတဲ့ကိုကြီးဟောအမကလည်းမလုပ်ဘူးညောင်းမမီအစ်စ်လည်းညောင်းမမီအဲညောင်းမမီကောင်ကြီးညောင်းမမီချဖို့ရင်းမဲရောင်းနော်မင်းတို့ငါတို့တော်လှန်နေတာချမ်းသာတဲ့အတိုင်းဝမ်းတော်လှန်နေတာမဟုတ်ဘူးဒီလိုဘဝတွေကနေပြီးတော့ဒီလိုတော်လှန်နေတာเนาะအဲ့ဒါတော့မှမင်းတို့ကောင်တွေဟာလားအာနာအချင်းချင်းမုံရမျိုးတွေမှာမင်းတို့အာနာယူနေတယ်ပါခါပါတွေပါအဖားတွေလာအဖားတွေအကုန်လုံးမင်းတို့တက်ရှင်းဟာလားခေါင်းဆောင်၃ယောက်ကိုမင်းတို့စာမထုတ်ပဲဖမ်းထားတဲ့အမှုရယ်เนาะနောက်ပြီးတော့ဗိုက်ကြီးတဲ့အမှုရယ်ကွဲပြောင်းအောင်ငါတို့ချပြအမှန်တရားကိုနော်မင်းတို့မချပြရင်ငါတို့ချပြရင်မင်းတို့နာမှာတော့နော်မင်းတို့မချပြရင်ငါတို့ချပြရင်မင်းတို့ကောင်တွေမြေကြီးကိုမင်းဘတ်ဖုံနဲ့ကောင်ရတဲ့ဆိုမဲ့အတွင်းအတွင်းနဲ့ကြီးကြီးဖြစ်ကုန်မှာနော်ရင်ထဲမှာခံစားချက်တွေကမီးရေမဟုတ်ဘူးပေါက်ကွဲနေတာအလုံးမသားတွေနော်အဲ့ဒီဘဝတွေနဲ့မင်းတို့တိုက်နေတာကိုမျိုးကိုမျိုးတွေလိုက်ရင်ရှယ်လောက်ပါဗျာနော်ဒီကောင်တွေတွေ့ရောရင်တက်လာလို့ရအောင်နော်လိုက်မီရှယ်လေးလုပ်ပေးပါရှယ်ပေးပါဗျာနော်ဒါဒါမှဒီကောင်တွေတွေ့ရင်လည်းတက်လာလို့ရအောင်မြင်အောင်လို့ပြပေးဒါပြပကနေပြီးတော့ထောက်ဖို့နေတာဘလို့ဘွားနဲ့ထောက်ဖို့နေလဲဆိုတာကိုကျွန်တော်တို့ကမြေပြင်မှာပြပေးတာနော်မြေပြင်မှာပြပေးတာဒီကောင်မှဘလို့တွေနေပြီးတော့ဟာလာဘလို့တွေစားပြီးတော့ဘလို့တွေတော်လန်ရင်မှပါဝင်နေတယ်ဘယ်ပြည်သူတွေကတော်လန်ရင်မှဘလို့ပါဝင်နေလဲအခုဒီပြည်သူတွေအကုန်လုံးဒီမှာနေတဲ့သူတွေအကုန်လုံးတလင်းလာကြီးတိုင်းကဗျာနော်တဝဲတိုင်းလားဟုတ်လားတဝဲတိုင်းရင်းသားလေးကြီးပဲနော်ကျွန်တော်တို့အညာသားတဝဲတိုင်းရင်းသားကဆဆန်းတက်မှာမဲရောင်းရင်ထိုင်နေရုံပဲသူ့လူလက်ထိုးကြတယ်နော်တော်လန်ကြီးမှာဘလောက်အားရှိကြအကောင်းတိုင်းရင်းသားကြီးကိုမောင်နှမလေးဟင်ဟာတိုင်းရင်းသားကြီးကိုမောင်နှမလေးဘလောက်အားရှိကြအကောင်းတယ်
เอาเมย์ดีไปอาเบจินเนี่ยยาเลยเนาะนี่ยามาตุยามาบ้าตัวอะไรจ้ะกูจะกูว่าพี่เอวีกูว่าไม่รู้ละกูจะกูว่าพี่เอวีมาเสียกูเลยเอ้ยไปจะมาไอ้เสียกันตัวนี้น่ะลงมาเปล่าอยู่อย่างเนาะป่าแล้วใช่สวยแต่ป่าแล้วใช่น้องเลยแล้วๆอ่ะน้องเลยแล้วๆน้องเลยแล้วๆใช่น้องเลยแล้วๆใช่น้องเลยลงป่าเลยเอ๊ะยาเลยป่าไอ้สาวเนี่ยเปี่ยวไว้ป่ามันไม่ผิดป่าไม่ผิดมาปอยหูปอยอยู่แม่อะมาไม่เนี่ยแต่ชะบอลูกไปแม่แต่ยัวละอะไรดีเผาปอยกันมาปอยลูกอันนี้หมอปอยอยู่ปอยลูกเอ๊ะเออคุณอันนี้เลยมัวแชร์ไปเหมือนไปเล่นลูนี่ไปเลยเอามาเล่นมันนะมาเลยน้ากันน้าพาไปเล่นแน่นะตุ้ยเอ้าแน่นะแน่ครับเดี๋ยวป้ากาพาป้าพาลาพาสุเนน้องน้องนี่อารมณ์ยุบยาอยู่ที่ตะปองอยู่กองสองโบไดงานเนี่ยท่านเนี่ยกองสองไม่รู้เปลี่ยนโดนเนาะเอ้ยมันโดนยีบินโอ้ไม่ยอมไปเนี่ยตะเถินตัดไม่เชื่อเลยไม่รู้นานเนาะเว้ยว่าไปเนี่ยกี่ดูเรียสกาแดงจ้าแม่บ่ะเนาะป้าอยู่มาป้าเองคุยตัดโพดไอ้ไข่น่ะไข่นี่กูเอ๊ะน่ะแล้วเปียวแล้วเนี่ยไอ้อย่างว่าหมอกี่ดูคุณน่ะเปียวแล้วจ้ามาไอ้อย่างว่าหมอกไข่น่ะไข่นี่กูไข่น่ะไข่นี่น่ะป้าเองอยู่แหละป้าเองไข่น่ะไข่นี่กูเอ๊ะน่ะแหละคุยตัดโพชินน่ะเนาะดิมาทายนี่ล่ะเบยก็ไม่ตอบตุ๊ดล่ะดาดิมาชี้ให้ดูดิอกลงนี่ตะเวไตยนาเลยดิเป็ดดิตะเวไตยนาสุบีนี่เนาะมาตะเวตายินาฤทธิ์สุนิดีมาตะเวตายินาฤทธิ์สุนิดโหบกระต่อโหบไถ่มาโหบไถ่มาคุยสิล่ะไถ่มาคุยสิล่ะโหไถ่มาคุยสิล่ะโหคุยสิล่ะแล้วสิว่าอ๋อไม่ไปสิไม่ไปสิแม่แม่วันน่ะทุสิล่ะไปเจ้าก็ไม่ซ่าแล้วทุตอลุยาบาเปียไม่ไปสิกายังกี่ดอกมะนะแกซ่าปะซ่าแกหลุดออกอย่าว่าเปียอ๋อเต็มสิอ่ะมาเนาะเสียเปียเสียเปียเออจรหมี่เนี่ยเยบ่ฤติอย่างไล่ๆๆต่อเลยอ่ะว่าอ่ะดิมาเนาะเมนูดีโหลบัวเนี่ยหนีไปแล้วดีโหลท่อปั่นเลยล่ะต่อเลยอ่ะเมนูอเนเนี่ยแหละตอลันเยมาซ้อนซ้ำตะมันจูซาไปบ่าจั่นแน่ภွေดีดิเนาะเมนูดีต่อเลยอ่ะเมนูดีโหลบัวฤติเยตะดันก้องตะดันบ่มาหนีไปเมนูตอนนี้มาปาวินนี่ล่ะเนาะเดี๋ยวดูบัวนี่เนี่ยนี่มีโนปาวินนี่ล่ะเวลาเวอนาคมาครับอนาคตก็ประสงค์กันรู้เปล่าเลยล่ะเนาะดีลูกบัวนี่เนี่ยหนีไปแล้วตอนนี้ยีโอ้ล่ะดูอานาชินลาออกก็ล่นออกแล้วดาตอนนี้ล่ะอ้าวมีดีมาจังแก่ได้เย่บ่เลยแหละมินุเมียนออมีนายออจ้านายออပြပေးပြเนาะဒီပွဲကချမ်းသာတဲ့កောင်းတိုက်တာမဟုတ်ဘူးအလုံးမချမ်းသာတဲ့កောင်းနဲ့ air con နဲ့မထွက်ဘူးဒါပြီးသူ့ချွေးနေတာဆိုတော့ဒါအောင်ပြောတာအစ်စ်တည်းဒီတစားမှမပြောတာဘူးဒီချင်းနေရတာဒါအစ်စ်တူအကေလာအဲ့လားဆာရှင်အာအဲ့လားဟိုမဟိုဘာကူမနေပလာပလာမဟုတ်ဘူးဘာကူမနေပလာငါကူမနေပလာငါရောလားတာကြီးရတယ်မင်းအောင်လဲဘာပြောချင်းလဲလို့တန်ပေါ်တော့တန်ပေါ်ဟမ်မင်းအောင်လဲဘာပြောချင်းလဲမင်းအောင်လဲတော့ပြန်ပြန်မင်းအောင်လဲတော့ပြန်ပြန်လို့ရရတယ်မှာတင်ပြန်ပြန်မဟုတ်ဘူးကိုတက်ကြည့်ချင်းနေအေးမလေใช่เนาะโกตะกี้เอ็มมาโกปลายเอาสิเปียๆไหนเห็นไหมมันก็ดีอย่างโกติกันสิป่าอุ้ยดูแล้วโกติกันโกมาจบุจบุจ้าล่ะฮะมะซ่าต้อไล่ตาจบุโกโกโกอมุนี่เยละโกอ่ะขึ้นละโกอมุอะละโกอะไรเอ๊ะอมุคิกันโกโกอ่ะอารมณ์มั้ยเดี๋ยวเราไปเปียเนาะเมย์คิดจ้าอมุตะโนเลยเปลี่ยนแม้เฉยชื่อตัวเลยเดี๋ยวเราไปเปียเนาะน้องตะเนี่ยย่างเราถัดล้วนไปบ่มั้ยเปียเนาะน้องตะเนี่ยย่างเราถัดล้วนไปบ่มั้ยอารมณ์แม้เดี๋ยวเราไปเนาะน้องส่งไปในเนี่ยปาคาพะหละเมนู
น้าสงเป็นนี่เนี่ยรูปโจจินากาโรมงยัวยูเนียกองนี่เนาะโอเคโอเคเนาะอารูปกองสองบูไทงาเนี่ยอาชากองสองเนี่ยกูมีนู่กองนี่อาชาเองอารูปมีนู่ปั๊บเลยบอกเตะเชนเอาลูจินเนี่ยเตะไม่เชนเราไม่นู่กองนี่น่ารักเนาะอย่าปิดดูเลยก็ลงมาบาดีกูอาไม่รู้ที่กูรู้มาได้